ဟိုချောင်ရွာမှာပြတ်တုတ်ခံရမှုကြောင့်အမျိုးသားတည်ဆုံခဲ့တဲ့တည်င်းကိုတင်ဆက်သွားပါမယ်။တောင်ပြည်နယ်တမဟာနစ်စစ်ဒေတာနမ်ဆန်မြို့နယ်အုံဆုံအုပ်စုဟိုချောင်ကျွာမှာအသက်42နှစ်အရွယ်အမျိုးသားသူဟာပြပုံဖွင့်ရင်ပြတ်တုတ်ခံရမှုကြောင့်တည်ဆုံသွားခဲ့ပါတယ်။ဖြစ်စဉ်မှာဟိုချောင်ရွာသား3ဦးဟာရွာနီးတော်တွင်တနေရာကတစ်ပင်ပေါ်မှာပြောင်းအုပ်ကိုတွေ့ရှိပြီးပြဖွဲ့ရမှာ UIP ဟာပြတုတ်ခံရ၍တစ်ပင်ပေါ်မှာပြုတ်ကျခဲ့ပါတယ်။ UIP ကွန်ဟဲကျရာတို့ခေါ်ဆောင်သွားပြီးမာဖြစ်စီထိုကကူတာခဲ့ကြပါတယ်။ UIP ဟာနေအိမ်တို့ပြန်လဲရောက်ပြီးအော်ဂိုလာ19ရက်နေ့နေ့လယ်၄နာရီချိန်တွင်တည်ဆုံသွားခဲ့ပါတယ်။တောင်ပြည်နယ်တွင်မှရခင်ကလည်းကမြင်းနီကိုက်ခံရမှုကြောင့်ရာသူရာသားတွေအတက်ဆုံးရှုံးရတဲ့ဖြစ်စဉ်လည်းရှိခဲ့ပါတယ်။